ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုရာ channel လေးကနေစိတ်ဝင်စားပွဲထူးခြားစမ်းချိန်ဂမ်မီယပြည့်အမှန်ဇလံကောင်းလေးကိုတင်ဆက်ပေးဖို့အချိန်ခါကြာရောက်လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ်လင်းဒီကြီးဘမောင်ထွေပေါ့ပုဂ္ဂိုလ်သူအဘဦးထွန်းအောင်နဲ့တွေ့ဆုံခဲ့ရတော့လူတစ်ယောက်ပြောပြခဲ့တဲ့ကိုတွေ့ဖြစ်ရဆန်းလို့မြည်ရတဲ့စိတ်ဝင်စားပွဲထူးခြားစမ်းချိန်ဂမ်မီယပြေမန်ဇလံကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနှောစင်အောင်ပေးကြပါဦးခင်ဗျာလင်းဒီရွမဖျက်ရပေါ်ပုဂ္ဂိုလ်သူအဘဥထွန်းအောင်နဲ့စမ်းကြတော့ကမိယဖြစ်ရမြအဘဘိုးတော်ဥထွန်းအောင်ကသူ့ရဲ့ဓလုံးကိုအစာကျွေးရန်အတွက်ပြင်ဆင်နေပါလေဓလုံးကိုဖြန့်ဥကျွေးရတယ်ဖြန့်ဥကိုအလင်မောက်အကောင်းလေးဖြစ်အောင်ထွင်းပြီးတော့တလုံးကိုထည့်ပြီးတဲ့နောက်ရွှေနဲ့မန်းကောင်ဖွဲ့မိနဲ့ဖော်ပါပါတယ်ဖွဲ့မိပြကြပြီးတော့လို့ပြန်ဥနုနဲ့ပြဖြစ်သွားပြီဆိုရင်တတိတာလုပ်ငန်းပြီးသွားပြီဖြစ်တယ်အဘဘိုးတော်ဥထွန်းအောင်ကပြန်ဥရဖို့အတွက်ကလေးတွေကိုခိုင်းစီရတယ်ပြန်ဥကယွမ်းနီးမှာမရှိမရနိုင်ပါရပြန်တော့လေတဦးစားနှစ်ဦးစားသာရတယ်များများရလို့တဲ့ဖြင့်တော်တွေကိုတော့ရောက်ရှောက်ဖွေရခြင်းဖြစ်ပါလေ။အဘဥထွန်းအောင်ကဖြံဦးလေးနဲ့နေ့စဉ်တက်လုံးကိုအစာကျွေးနေရပါလေ။အဘဥထွန်းအောင်ကကလေးတွေကိုမုံဖို့ပြီးမုံဝဲကျွေးကကလေးကြိုက်ကိုလိုက်ပြီးတော့ခိုင်းစေရခြင်းဖြစ်တယ်။အဘဘိုးတော်ဥထွန်းအောင်နဲ့ကလေးတွေပျော်ရွှင်နေကြပါလေ။အဘနဲ့တွေ့ရင်မုံစားရတယ်။မုံဖို့ရတယ်ဆိုတော့ကိုသိနေတဲ့ဖြင့်အဘရဲ့အနီးမှာမခွာကြပါ။အဘခိုင်းတာကိုလှုပ်ပေးကြပါလေ။ဘာဘယ်ကလာတာတော့တို့ကဲ့သို့မေးကြည့်ရမောရွှေတကုံကလာတာလို့ဖြစ်တယ်အဘဥထွန်းအောင်ရဲ့လာရာဇာတိကိုဘယ်သူမှမသိကြပါအဘဒီကိုဘာလာလောက်တာတော့အဲ့လိုမေးကြည့်ပြန်ရမောအဘကတလုံးတလုံးကိုအစာကျွေးဖို့လာတာတို့ကဲ့သို့ဖြစ်ပြန်ပါလိမ့်အဘတလုံးကဘာစွမ်းတယ်လဲဗျအဘတလုံးကအောင်းပြီဆိုရင်ဘာမှစုပ်လို့လို့ရတယ်ကွအဘတလုံးကပြန်ဦးကျွေးဖို့လုံနေတော့ပြန်ဦးကအဘတို့စီမှာမရှိဘူးအဲဒါကြောင့်ဒီရည်ဒီတာကိုလာခဲ့တာအဘတလုံးကအောင်ပြီဆိုရင်ဘလို့စွမ်းလာတော့ဘာရဲ့အဘတလုံးကအောင်ပြီဆိုရင်ရွှေလိုခြင်းရင်ရွှေငွေလိုခြင်းရင်ငွေလိုချင်တာအကုန်ဖြစ်တာကွယ်ယောဂဗျာတွေဖြစ်ရင်လည်းတလုံးနဲ့ကိုရင်အကုန်ပြောက်ကုန်တာပေါ့ဘုန်းကြီးကျောင်းသားလေးတွေမှာအဘရဲ့ပြောစကားအရအဘကိုစိတ်ဝင်စားနေကြပါတယ်တလုံးကိုတညာလုံးဖွဲ့မိနဲ့အုံပြီးတော့မိုးလိမ့်မိဆိုရင်ဖွဲ့မိလဲပြကြဖြံဦးလဲနူးနေပြီတလုံးလဲအယောင်တဝဝင်ဖြစ်နေပါပြီအဘဘိုးတော်ဥထွန်းအောင်ကမိတိရမလာတာကိုဖွင့်ဟာမပြောတော့လဲသူကရွှေတကုံကလာတာလို့သာဆိုပါတယ်ရခိုင်ပြည်နယ်လင်းဒီရွာကိုရောက်လာစဉ်ကအတိကျမရှိသဖြင့်ရွာဦးကြောင့်မဆရာတော်ဒီမှာတဲခေါ်နေရပါတယ်ဆရာတော်မှာတလုံးတလုံးနဲ့ဖို့ထုတ်နေပါတယ်ဆရာတော်ဦးဝိလာတာကထွက်ရပေါက်လိုင်းကိုလိုက်ပြီးဖို့ထုတ်နေခြင်းဖြစ်တယ်။သို့တော့တက္ကရာကမတို့တို့ပါရွှေပြင်းငွေပြည့်လုတ်ပေးရသေးတယ်။ရွှေကြောင့်ငွေစားလေးတွေပြီးပြီးသူတို့ရဲ့သားမီးတို့ကိုမိသေးဖို့ရကိုခေါ်သွားပြီးခိုင်းစေရတယ်။ကျောင်းမှာစာသင်ရန်အတွက်ရောင်းနေသောကလေးတွေစိတ်ရောက်လောက်ရှိပါတယ်။မနေ့ဖုန်ကြီးဝေရဝိဇ္ဇာဆောင်ရွက်ပြီးတော့နေ့လယ်ဘက်မှာစာအန်စာကျဲရတယ်။အဘိနေကြရင်ကလေးတွေနဲ့တို့တက်ထင်ခုတ်မိတွေပေါ်ပါပါတယ်ဒီနေ့မှာဝုတ်ပြူစင်ကျင်နဲ့အသက်50ကျော်ရှိတဲ့လူတစ်ယောက်ရောက်ရှိလာခဲ့တယ်အရှင်ဖေဟာတပည့်တော်ဒီကျောင်းမှာတဲခုပြရသည်ဖေဟာတပည့်တော်မှာတလုံးတလုံးအစာကျွေးဖို့ဖြံဦးလုံးနေလို့ဒီရက်ဒေသကိုရောက်လာရပါဖေဟာတဲခုခွင့်ပြုပါဖေဟာတကယ်တော့ရှောင်ထားလိုက်တဲ့ခါမှာဆရာတော်လေးဖိုးသမားချင်းမှုခွင့်ပြုလိုက်ပါတယ်ဆရာတော်ရဲ့ဖိုးလုပ်ငန်းကိုလေရောက်လာသူလူတစ်ကကုညီဆောင်ရွက်ပေးတယ်ရွှေသားငွေသားဖြစ်ဖို့လက်ညွှန်ပေးတယ်။တက္ကရာကမှကြီးညွှန်ရန်အတွက်ရွှေပြည့်ငွေပြည့်ကိုလည်းလက်ညွှန်ပြလုပ်ကိုင်ပေးတယ်။ပြန်ဦးကကျောင်းသားလေးတွေကိုအခုခိုင်းတက္ကကြီးရဲ့တော်မှပြန်မင်းနေပေါ်တယ်။ဟေးမောင်ပါကြလို့မောင်ကြီးထွန်းတို့မင်းတို့အဘကိုတော်တက်ပြီးပြန်ဦးတွေကိုတူးပေးလိုက်ကြားလား။တင်မဖေ။စာသင်ရန်ရောက်နေတော့ကျောင်းသားလေးကများလာပါတယ်။ဘာကြောင့်ငှက်ထွင်းညှိတွေ့ကြည့်တွင်စသဖြင့်စေရောက်ခံရှိတယ်။ရ
ยาวมามาทานในยาที่เพียงพอเราจะยาวมาใส่สับปะรดยันด้วยปูทอดยาจีนเพียบบาร์เลยแม่นายกูนายทวีสุยสุนกันทว่าเสนาอีกวัยยังสุนซ่าสาบียังตีดมอเอ็กเอบีบีสุยยันนี่ต้องนายที่ซาเจซาเอียงยามัยยาซาจาโรสุนหินยันยิ้มยาซาจามาเจียมุสุยโนมิมิเออิงกูเปียนซาจายาวบาร์เลยยาเปียนลำเอมีซาเจจ่าพิโอซียากอมบาร์เลย อาบ้าอุทัยเอาเยาว์แล้วอาบ้าอุทัยเอาเย่วิญญาณวิสัยกูกุญยลูกันบีอะไรอาบ้าอุทัยเอาเย่วิญญาณวิสัยลูกผู้ด้วยมันยิ่งมีอยู่จะเป็นอาบ้าใครมาดีรู้ด่าสุดดาวในจาวารีอาบ้ามาเป็นสันเทโดเอกลีกาพอมันนี่เป็นเกณฑ์นี่วารีอะไรเป็นเกณฑ์นี่เอลีเดมาซึ่งกูสวยเป็นบีจ๊อเกย์ยอยอยอมองจ้องน่ารู้เที่ยวเด็กเจ้าทุกเกิดบีวารี พ่อมาสิเดี๋ยวมาที่นี่เลยไอ้เบงกาลีเดมาในเดือนเบสันนี่ทุบไปในเดือนมากรีดีเอาหนี้ยาวเลยแต่เราที่มีอาบยาลาเลยเจ้าหน้าที่จะเรียกมาอาบ้าอุทัยเอางามาบ้าจ้ากูช่วยพี่จ้าขอบารีเมื่อกูงาเก็บขยี้ดีเมื่อกูยูดานีไอ้สิ่งนี้แล้วเจ้าเมื่อกูงาเอ็นน่ากูขอท่าละทุกเกิดมาบ้าจ้ากูเบอร์ดีมีองค์ท่าดอกพิมพ์อุลีมา ก็จะอุ้ยก็มีผู้ท้าทายกันดูนุ้ยก็อยู่ในลูกท้าทายมองดูสาจินจะไปชินีบาร์เลยตัวเดียวไปดูมาลันเน่มาดูที่จาวาแต่ในบาร์เซวูดินาเดย์ยูจีอุโบจินียาวชีลากันดีตัวเจ้าหน้าละก็มูเลตนาอีลาวชินีบาร์วีกองเล่เลยอาไปซาเลกว่าทำไมซาจินเอ้ทุกเกิดตัวเบียวบาร์เลยอาไปเอ้ทำไมเนี่ยเห็นเนี่ยก็ไม่ชอบกูกองลูกกองเนี่ยวี อุโบจิงอ่ะพ่อมาบอกเราไปตีเนื้อกูถอดออกมาเลยตีเนื้อมาอาบ้าอุทัยเอาจะลงกูมีองค์นี้มาเลยตีเนื้อกูยังได้คำมาอาบ้าไปซะเลยพ่อซาจะเอาสิเลยทุกเกิดมีเบียมาเลยอาบ้าอุทัยเอางาดูมีองค์ท่าดอพิมพ์อุลีกูเล่นยูทูบยาบิดอตาลีกูซะทุกเกิดเบียวเลยมาเลยอุโบจิงอ่ะอาบ้าอุทัยเอาเงินเบียดอมีองค์ท่าดอ เพียงอุ้มยาโกอยู่บิดอ่ะอบาดีอ่ะสาบารอเลยเพียงอุ้งก็ยาเลยไปดูมามาซาจาวะเจ้าหน้าที่เรียนยังไงคำมองที่เพียงอุ้งสันนี่ละยาลูตีดออกมาไปลูกตุยบุนิจาวะเลยอุโบจิงยังก็รอมีเสียงยี่สันนี่ละกูมีอะไรเจ้าหน้าที่มีมามันนี่นั่งจ้าเราไปนี่นี่ยูซาจิจาเลยลงว่าไม่ยาวะซาลูดอ่ะยาดาสีดีจาเลยไอ้นี่มาซาบิดอ่ะเพียงอุ้มมีอุ้มยาโกเจ้าหน้าที่ ลูกเย่สาดดาวบาร์เลยเฮ้ยกองเลยมาบ้าจ้างาเดลลงเพียงอุลจูบีบีน่ารู้คุณยี่จีจูบีบูจันทีเด็กกว่างาคุณว่าชีสาบีบาร์ล่ะทุกเกิดดูใครมาเลยแต่ช้าเนี่ยจีโยจูบีบีไม่ยาบูแต่ช้าเนี่ยจีดีเนี่ยไม่ยาบูงามาสินเนี่ยจูบีบีไม่ยาบูที่เด็กกว่าว่าจีเล็บจูบีบูไม่แต่เจ้ามิ่งกูงานว่าชีสาใครหน้าบอกว่า ยาวอะไรไปยี่ยาวอะไรมาหน้าจีดีมามีอาจีบีมองบ้าจ้ากับอาบ้าอุทัยเอาด้วยหน้าจีดีชอบไปได้ดีอาบ้าอุทัยเอางาเดลงูหน้าจีเนี่ยแม่บีจ๊อควันจีดีคุณเรียนมาเถอะกับอาพงอุทัยเลยไปเลยอาบ้าอุทัยเอางามันหางานอะไรทับีพยายามวิบิวมีอาดังวิบิตัวเดลงูปุ่นจีได้ยังยังดูวิ่งเต้าบ้าบีเล่นเทนี่ไปเลยอะไรคำมองอาบ้าอุทัยเอางา วันดาบีดีเน่อมีอมีกว่าทุกเกิดจูยันไรบารีมังบาจารีเยาว์ตัวเลยขมาดูเลยอาบ้าเกิดสับบีบีอาบ้าเดลุงองตัวบีอาบ้าเบียนน้องเมกว่าทุกเกิดสูบารีอาบ้าเบิกุเบียมาโรช่วยเด็กกุเบียมาเลยอาบ้าเบียนตัวเราอาบ้าเนี่ยวิ่งไปบ่บ่ายเนาะอาบ้าเนี่ยมาดูยาเราบ่เนาะทุกเกิดมังบาจาก้า วันนี้ท่านนี่อยู่เลยอ่ะมาวิบ่าวลุลี่อ่ะอาบ้านนี่ด้วยจริงด้วยดูยาวไปอาบ้ากูจะได้ไรอาบ้าลากให้ไหมไอ้ดำไม่ได้คุยดอมมาท่านอ๋อพยายามเชื่อกูอาบ้าดีลากันบีอาบ้ากูจะได้ไรอาบ้ายาวลำมาบ้าอาบ้าอุทัยเอางาเยี่ยมสุดที่พี่อารมณ์สิ่งไม่กังวลบ้างเสียดอกก็นึกเสียบีเปลี่ยนวากีบ้าบีมองบ้าจารุไล่บูจาวไปอาบ้าเชียร์นี่ตัวบีดอมองบ้าจารุก็นึกว่าไล่บูจารี
ကျောင်းနဲ့ရွာလမ်းမကြီးမှာတစ်ဖက်လုံးခွဲလောက်ဝေးပါတယ်။မောင်မကြီးတို့ကစကားတွေပြောပြောနဲ့နောက်ကလိုက်သွားကြပါတယ်။ရွာလေးလမ်းကိုရောက်တဲ့ခါမှာအဖဦးထွန်းအောင်ကိုမတွေ့ရတော့ပါ။ဟာ၊ဟဲ့ုံနေအဖမရှိတော့ဘူး။အဖဘယ်ရောက်သွားလဲမသိဘူး။တို့ကဲတို့တယောက်တော့မင်းမြန်ရအောင်ဘယ်သူမှမမြင်လိုက်ကြပါ။အဖဦးထွန်းအောင်ပျောက်ကွယ်သွားပါပြီ။မောင်မကြီးတို့ကျောင်းကိုပြန်လာခဲ့ကြတယ်။အချင်းကလာကြာမြင့်၍မောင်မကြီးတို့လည်းဘုန်းကြီးကြောင့်မှခွဲထွက်ပြီးအိမ်အောင်ကြကုန်ကြပါပြီ။အဘဦးထွန်းအောင်ကလည်းမိမိပြောက်ပြောက်ဖြစ်နေကြတယ်။မောင်မကြီးကအိမ်အောင်ကြပြီးတော့ရောက်ကမများနဲ့တူနေထိုင်ကြရ။လူကြီးကလည်းများအလုတ်ကင်းကလည်းမမေ့ရရမရှိသဖြင့်အိုးအိမ်ခွဲကနေထိုင်ကြရပါတယ်။ဘုန်းကြီးကြောင့်မှနေရှင်လာများနေခဲ့ရလို့ပြင်ပလုပ်ငန်းကိန်းကိန်းများကိုပတ်တစ်ခုမှလုတ်ကင်းတစ်ချင်မရှိပါလေထွင်ပြုံးတို့အလုပ်လည်းမကျွမ်းခြင်းပင်လည်းဆင်းပြီးတော့ငါးရှာဖားရှာကိုလည်းမကျွမ်းခြင်းဘာလို့လုပ်ရမလဲလို့စဉ်းစားနေစဉ်မောင်းသူ့ရဲ့ပေါင်းတဲ့တချို့အုံမင်းတက်ပြီးအုံဒီခုနေကြပါလေလင်းဒီရောမောင်းအုံဒီတွေပေါ်တယ်သူလည်းအုံမင်းတက်အုံဒီခုရင်ကောင်းမယ်လို့ကြံမိတယ်ဒါတော့တပင်တက်မယ်ဆိုရင်တပင်ဆောင်ပုဂ္ဂိုလ်တို့ရှိကြပါလေအဒီအဆောင်ပုဂ္ဂိုလ်တို့အနေရမပြီးအောင်ဘယ်လိုလုပ်ရမလဲလို့တွေးမိတယ်တွေးတယ်မောင်းအဘဦးထွန်းအောင်ကိုတတိယလိုက်မိတယ်။အဘကသူ့ကိုတွေ့ချင်မှာကတလိုက်လို့ပြောထားဘူးတယ်။မောင်မကြီးကတတိယရင်ရချင်မှာပဲ။အဘမှားခဲ့တဲ့အချိန်ဖျက်ရှိကိုအလင်းနိုင်ထွင်းအမြတ်တမ်းဝေငါးပါးတိလခံယူပြီးတော့အဘကိုတလိုက်ပါတယ်။အဘကိုတွေ့ချင်ပါတယ်။အဘရောက်လာပါသေးဗျာ။အဘကိုတပြီးတော့မကြမ်းမိပါပဲ။အရှိမောင်ဝိပုစင်ချင်းနဲ့အဘကပေါ်လာခဲ့တယ်။မိမိရှိတော်ရမို့မချုပ်၍ဘယောင်းနေထွင်းထွင်းမထွင်းမှာကရင်းနှစီမိကွက်တို့နဲ့နေရရပြီးတော့အနှဲငယ်မိုးချုပ်တာနဲ့အိယာဝင်ကြရပါလေ။မောင်ပါကြကသူများတကာအိယာဝင်ကြတော့လေမောင်ပါကြကမအိနိုင်ပဲစင်မီပူဇော်ပြီးတော့ငါးပါးတိလကိုခံယူကအဘကိုတာမိခြင်းဖြစ်တယ်။အဘကလည်းမှားထားပြောဆိုခဲ့တဲ့အချိန်မောင်ပါကြရှိရကိုရောက်ရှိလာခဲ့တယ်။မောင်ပါကြကအဘရှိရကိုထွက်လာခဲ့ပြီးတော့အဘကိုဥတိုက်ကအယုဒေပေးခဲ့တယ်။အဲဒီမှာအဘကငါသားအဘကဘာကိစ္စနဲ့တားရတလဲ။သူကဲ့သို့မေးပါလေ။ကိုပါကြကလည်းသူပြချင်းအောင်သူ့လိုချင်အောင်ကိုပြောပြခဲ့တယ်။အဘရဲ့ကျွန်တော်မှအလောက်ကမရှိဘူး။တာနဲ့မရနဲ့ရနေပြီဖြစ်လို့ရှားဖွေလောက်ကံကျွေးမွေးနေရပါလေ။ကျွန်တော်ဘာလို့မှလည်းမမေ့ရမလုပ်တဲ့မကိုင်းတယ်လို့ကျွန်တော်အုံမင်တက်ပြီးအုံဒီခူးကျင်တော့အဘေမှာစောင့်နေတဲ့ပုံကိုယ်ဒီအနောက်ချက်မပြီးအောင်အတားစီအဟန္တာကင်းစေချင်ပါလေကျွန်တော်ကိုကုညီဆောင်ရှောက်ပါဘရဲ့ကောင်းပြီလူလေးလူလေးကိုဂါထာလေးတစ်ပုဒ်သင်ပေးခဲ့မင်းအဲ့ဒီဂါထာနဲ့လူဒီကောင်းထန်းနဲ့ဝါကိုခွဲဝချမ်းမောင်အုံဗုဒ္ဓအာနာပိတာတိဟလို့ရေးရေးပြီးရင်ဘယ်မှာကက်ထားဘယ်လိုပုံကမှနောက်ချက်မပေးနိုင်ဘူးလူလေးတကယ်တော့ပြောပြီးတော့ကာထာကိုသင်ပေးခဲ့တယ်သုံးညသုံးကားသင်ပေးပြီးတော့ရပြီလားလူလေးဟုတ်ရပါပြီဗျလူလေးအဆင်ပြေသွားပါလိမ့်မယ်နောက်နေ့လူလေးလူရှိရင်အဘကိုတက်လိုက်ကဲအဘသွားတော့မယ်နော်တကယ်တော့ပြောပြီးတော့အဘကကိုပါကြရဲ့ရှိမှာပဲပျောက်ကွယ်သွားပါလိမ့်ကိုပါကြကအဘပြောတယ်လို့စာရေးပြီးတော့အလွန်အချုံလိုက်ကြည့်တော့ညောင်ပင်ကလုံးဝမချောက်လန့်တော့ပဲညောင်မင်းချင်းရင်မောင်ကိလေချိုးတကောင်နဲ့ပုတ်တင်သေးတကောင်ကိုတွေ့ရပါလေကိုပါကြကအုံမင်းတမဲပြင်းတိုင်းအဘပြောတဲ့ကာထာကိုရေးပြီးအဘင်မကက်ခါတပင်တက်ခဲ့ပါလေသူများမတက်ဝင်တော့အဘင်ကိုတက်ပြီးတော့ဝန်ဒီခူရင်စီပွားပြည့်မဆူနိုင်မဆောင်းနိုင်တော့လေစာရေးတော်ရေးခြုံလေပါလေအဲ့ဒီချိန်မှာခေကလည်းပြောင်းလာလူဦးရေကလည်းတိုးလာပြီးတော့အုံဒီသေးကလည်းမကောင်းတော့တဲ့ဖြင့်ကိုပါကြအုံဒီပြတရတော့ပါလင်းဒီရွာကပင်လေကန်းကြီးရွာကြီးတူရမို့ပဇန်ရှိတဲ့တထေးကြီးတွေကမျက်စိမြင်ကြကောင်းအုံမင်းတွေကိုလည်းတေကိုကန်းဟိုတယ်တွေကိုဆောက်ကောင်စီပွားရှာနေကြပါပြီကိုပါကြမှာတော့အသက်ကလည်းကြီးလာကောင်အုံမင်းမတက်နိုင်တော့ဘဲသားသမီးတွေကိုမိကိုနေရတဲ့အရွယ်ကိုရောက်ရှိနေပါပြီကိုပါကြကသူ့ရဲ့ကိုရီဖြစ်ပြက်ကိုစာရေးသူကျွန်တော်ကိုပြောပြပါရစေ။ကျွန်တော်ကရန်ကုန်မြို့မှာနှစ်ပေါင်း50မြောက်နေထိုင်ကျင်လည်ခဲ့ပြီးတော့
Yone, a set of Yanigiri. Your ma, Bari Pibiakirago Madiba. Kubaja Bibia Mada, Tia Bari. Tubia Bido, Saiduga, Migunikugo, Mimi. Hey, Baja. Me and Bago Dabi, a Baja Lado. Don't the Ashalugua. The Yenai got a good don't want the lagua. Same you do, swing your do. Ludaya edo, me don't my lagua. Egua the Kajin, maybe you're a memory. Ale Bama Madia boo. Oh, we double way, Sega Sonido. The Yenai got away, don't meet a gua. A baga toy about Boguzudo. Elojina doin, Shannon egua. She be a kick out. Change the allopine be. Pelu lego, yobo. Diduga. She may got changing with an allo, Mamilogena, down the loop yodo, changing a Tadu Jago on the road, Logima, down the loop, chin navy gua. He hold a gua. I let the chant on me ha, Loma, the Rimiabu. Oh, Dunning Abu, a baga, see down little down, be target, eh? Luya don't it, see the go, do it, lean dog, Abuji, good in yoga, a gumbia. Ela gua, Namimaga, pay my dinta like me, Madido. Yao song yo he. Sinye za da bala re ludi yao. Pe lao be masa masa lu me yao. Ta jami ngā ludi yao sinye lu nilu. Ngudu jiku lemo ma cha ta bi de. Adi lu ga abogu mo dwa de. E bo ma mo lu abog ma chi ta bian o. O ngong dwa bian de. E xie wun bog ma chi ta do. E ngu na hui bo ga wun de. Nao so. O ni de te bi do. E ma gali de miya de so bi. Ngai biyo di de pi ne le de de. Minga a lupin ebi, Baja. Do baga, Mingo Luci and Dabalu, Biotagera, a cool Dabalagua, the loud jet de sing any agua. Eh, only a bago die in common alusin than in agua. I may a bago could eat on Madabi debu. Mingo baga magadalo, Navadi lacan, Piajago, and Madame will be your darling balagua. Go Bajaga. You don't win Bianlem and Biosuwe, or would you near go, Nijini Bari? Kubajaga, a day you lay Jani Babi. Kunasejo, Kunaseng, Arego Yoni Babi. Twadigale Meshidoba. Piadiane, Winnie Vitimari. Saido Genova Biodo, Genova Gibido, Emelo, Emelo, Jonodon Gini Bari. Ayugaleja, Sibagale Meshi, Tadami Yego, Migo Nia Doboa. Abago Dalumiao. Tilari Biani Gavila. Saido Genone, we want to get all. Nebong Ade Jodwin, Pibia Kadidoma. Miam Yasua Shimawa. Dila Long Timido, Piaria Logo Bianoka, Apago Dala Mesuin, Abaga Bianamala, Abab Biana Gamesuin, Kubaja Dio, Tiganima, Boagu Kondo Balimi, Payaba Bogo Duriga, Madame Subaga, Pama Bidaba. Saido Genoga, Kubaja Jongo Tribido. Jimoni Avari, Avane du Valier, Taduja Udongedo, Chinigedo, the Yebi de Cataguma, Tomilido, Gubajago, Peluza Pide Surago, we wait so pay ya, Kakeni Vari. If he ago Gabado, then a Jim on Bajago, Jesu de Mari, Sayedu. Okay, Rakambine, Lindy Jiva Manage Pibuage Budo, say when away, Tujasanje, Camilla, Pierre Mandalang Oligo. Bami Hora channel got it didn't say big up here body. A solid line bar be nothing get it. Geno, Miss Rigo, a two wages with the body. Sadabogo not how be done it. Miss Rigo yet, him and you such a ego. Nay, you do it any day. But you will let the channel be though. Come on, bar. When you're soon, Nikon Dolo Yavari. Amanavane, Miss Rigo, you command the Jangin the Dango. Geno didn't say to go. A little bit Sabian Bini Bobby. Saparago wasn't up Bobby met. Safabu to a chamber be nine, low marriage, no a misery dwell. Pami Hora Channel Ligani, Tuja Sanje, Lua Sanje, Lady Yambo, Paraloga, Camilla, Ye Madame Mugin PM as the Lang on Miasago, Nathan Mapia, Shall we be the Ma, Pabia, Tin Sabini Babi Camilla?